England Premier League, Italy Serie A, Spain La Liga နဲ့ဒီကမ္ဘာလုံးကဘောလုံးပွဲတွေကိုကြည့်ရှုဖို့အတွက် Chess Sport Application ကို download ဆွဲထားလိုက်ပါရုပ်ဆိုရအာနာပိုင်းတွေဟာမြန်မာနိုင်ငံနဲ့နယ်စပ်ချင်းထိတွေ့နေတဲ့နေရာကမြို့တွေကိုကိုဗစ်စစ်ဆေးဖို့အတွက်အရေးပေါ်ပြင်ဆင်ဆောင်ရွက်နေပြီလို့သိရှိရပါတယ်။မြန်မာနိုင်ငံဘက်မှာကိုဗစ်ရောဂါပိုးကူးစက်ခံရသူအရေအတွက်တရက်ထက်တရက်ပိုလို့ပိုလို့များလာတဲ့အပေါ်မှာတရုတ်အစိုးရဘက်ကလည်းအဆက်မပြတ်စောင့်ကြည့်မှုတွေရှိနေပါတယ်။တနင်္လာနေ့ညပိုင်းကစပြီးတရုတ်အစိုးရဟာမြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့နယ်စပ်နေရာတွေကိုသတိကြီးစွာနဲ့ကင်တွယ်ထိန်းချုပ်မှုတွေဆောင်ရွက်လာခဲ့ပြီးလက်ရှိမှာတရုတ်မြန်မာနယ်စပ်ကရွှေလီမြို့ကိုတရုတ်ဘက်ကလော့ခ်ဒေါင်းချပစ်လိုက်ပြီးလည်းဖြစ်ပါတယ်။တရုတ်အစိုးရဟာမြန်မာနိုင်ငံဘက်မှာကိုဗစ်လိုင်းပြင်းထန်လာခြင်းကစလို့အခြေအနေအရရအပေါ်အကဲခတ်နေခဲ့တာဖြစ်ပြီးရွှေလီမြို့မှာကိုဗစ်ပိုးတွေ့လူနာ2ဦးတွေ့လိုက်ရပြီးတဲ့နောက်မှာတော့မြို့ကိုလော့ခ်ဒေါင်းချပစ်လိုက်ဖို့တရုတ်ဘက်ကဆုံးဖြတ်ပစ်လိုက်တာဖြစ်ပါတယ်။ရွှေလီမြို့ဟာယူနန်စီရင်စုခရိုင်ရဲ့အနောက်ဘက်ခြမ်းမှာတည်ရှိပြီးအိန္ဒိချင်းမြန်မာနိုင်ငံနဲ့ကုလူဆက်ဆံရမှာအဓိကဝင်ပေါက်မြို့တစ်ဖွဲ့ဖြစ်နေပါတယ်။တရုတ်အစိုးရအာဏာပိုင်တွေဟာရွှေလီမြို့အဝင်အထွက်ကိုပြီးခဲ့တဲ့တလင်းနာနေ့ကစလို့တင်းကျပ်ပစ်လိုက်ပြီးရွှေလီမြို့မှာနေထိုင်သူအားလုံးကိုလည်းနေအိမ်မှာ stay home နေထိုင်ဖို့ညွှန်ကြားချက်ထုတ်ပြန်ထားပြီးဖြစ်ပါတယ်။တရုတ်အစိုးရဟာစက်တင်ဘာလ12ရက်နေ့နောက်ပိုင်းမှာရွှေလီမြို့ပြင်ပကိုထွက်ခွာခဲ့သူတွေအနေနဲ့လာရောက်သတင်းပို့ဖို့နဲ့ကျန်းမာရေးစစ်ဆေးမှုတွေခံယူဖို့ညွှန်ကြားချက်ထုတ်ပြန်ထားပြီလဲဖြစ်ပါတယ်။စူပါမားကတ်ကုန်တိုက်ကြီးတွေအစားအသောက်ရောင်းချတဲ့ဈေးတွေနဲ့ဈေးဝါပစ္စည်းရောင်းချတဲ့ဆိုင်တွေကလွဲပြီးကျန်တဲ့ဆိုင်အလုံးကိုလည်းရွှေလီမြို့မှာပိတ်ထားခိုင်းလိုက်ပြီးဖြစ်ပါတယ်။ရွှေလီမြို့မှာနေထိုင်သူအလုံးဟာကိုရိုနာဗိုင်းရပ်စ်စစ်ဆေးရေးပရိုဂရမ်နဲ့ပိုးရှိမရှိကိုစစ်ဆေးမှုခံယူရလိမ့်မယ်လို့တရုတ်အစိုးရကအသိပေးထားပြီးလည်းဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါဦးเนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်